ဲကျွန်တော်တို့ဆက်လက်ပြီးတော့တောက်ကြသားသမီးတွေရဲ့တပတ်တာကံကြမ္မာအခြေအနေလမ်းညွှန်သွားမှာဖြစ်တဲ့အတွက်ကြောင့်3ရက်ဒီဇင်ဘာလ2023တနင်္ဂနွေနေ့ကနေစပြီးတော့9ရက်ဒီဇင်ဘာလ2023စနေနေ့အထိတပတ်တာအတွင်းတောက်ကြသားသမီးတွေရဲ့ကံကြမ္မာအခြေအနေကိုကျွန်တော်တို့ကြည့်လိုက်ကြရအောင်ကြက်တောက်ကြသားသမီးတွေကတော့ဒီတပတ်မှာဟလာလုံတိုင်းဖြစ်မဲ့တပတ်တာလို့ကျွန်တော်တို့ပြောရမှာဖြစ်ပါတယ်အဲ့တော့ကိုဘာလုံးမလဲဘာဖြစ်ခြင်းလဲဟလာလုံတိုင်းဖြစ်မဲ့တပတ်တာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ရည်ရဲကြံစည်မှုတွေဒီတပတ်တာမှာအောင်မြင်လာမယ်တိတိတသာရှိကိုတိုးလာမယ်ဟလာတိတိတသာဟလာလေးစားမှုဟလာပြုတ်တတ်မှုတွေကြုံလာနိုင်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်မှာဆိုလို့ရှိရင်တော့ဟလာမဖြစ်ဘူးမအောင်မြင်ဘူးအဆင်မပြေဘူးဆိုတဲ့ကိစ္စရက်တွေဒီတပတ်တာမှာပြန်လဲအကောင်းတွေပေါ်ပြုတ်လုခြင်းဖြင့်အောင်မြင်နိုင်တဲ့တပတ်တာဖြစ်ပါတယ်ဒီတပတ်တာမှာအားရစရာကြည်နက်စရာဟလာစိတ်ချမ်းသာစရာတွေအများကြီးနဲ့ပြည့်နှက်နေတာဖြစ်ပြရမှာလည်းပဲဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာကောင်းသောခီးတွေဟလာသွားလာမယ်ကိစ္စတွေကြုံမယ်ပေါ်ပါမယ်အလွန်အမတန်တာကောင်းတယ်အကျိုးရှိတယ်လို့ပြောရမှာအဲ့တော့ရဝိယန်ဒီပြည်ရင်းကစတဲ့ခီးကိစ္စတွေအတွက်ဆိုရင်တော့ဒီတပတ်တာမှာလှုပ်တင်နဲ့ဆုံးဖြတ်လှုပ်ကင်တင်နဲ့အောင်မြင်အစီလီသွားမယ်တပတ်တာဖြစ်ပြီးတော့ဒီတပတ်တာမှာငွေကြီးအရဆိုရင်လည်းဟလာပြည့်စုံတော့ကရောက်နေကြမလို့ပဲနဲ့ငွေကြီးနဲ့ပတ်သက်လို့အခွင့်အလမ်းတွေရောင်းရလမ်းတွေအယုတ်တရားဆိုသလိုငွေကြီးနဲ့ပတ်သက်လို့ကံကောင်းမှုတွေလက်ရှင်လာတွေကြုံတွေ့ခံစားရမှာဖြစ်ပါတယ်။တခြားရတဲ့ဘက်နဲ့မတူဘဲဒီတစ်ဘက်တာမှာတိတိတသာအဲ့ဒါငွေကြီးကံကောင်းမဲ့တစ်ဘက်တာလို့ကျွန်တော်ပြောမှာအိမ်လေးစီးပွားတိုးတက်မဲ့တစ်ဘက်တာလည်းဖြစ်ပါတယ်။ဟုတ်ပြီအလားတူပဲဒီတစ်ဘက်တာမှာဆိုရင်ဟလာအယောင်းဝယ်လို့တဲ့ပုံကိုယ်တွေအိမ်နဲ့အယောင်းဝယ်တွေတိုးတက်လာမဲ့အယောင်းဝယ်နဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရမယ်ငွေကြီးတွေတိုးလာမဲ့တစ်ဘက်တာဖြစ်ပါတယ်။အဲ့တော့ဒီတစ်ဘက်တာမှာဆိုလို့ရှိရင်တော့ဟလာကိုယ့်ရဲ့ရှိမှာဟလာအစဉ်ပြေပြီးဖြစ်ပြီးအောင်မြင်ပြီဆိုတဲ့ဟာတွေကကိုယ့်ရဲ့ရှိမှာအစဉ်တစ်ကိုရှိနေပြီးသားเนาะရောက်နေပြီးသားဖြစ်ပါတယ်ဟလာမိမိဘက်ကသာဟလာကိုကျူးစမ်းရင်ကျူးစမ်းနိုင်တော့ဟလာအကျိုးမြတ်တွေရမှာတပတ်တာဖြစ်ပါတယ်အဲ့တော့ဘာလို့ကျင်တယ်လဲဘာဖြစ်ကျင်တယ်လဲဘာလို့ကျင်တယ်လဲဒီတပတ်တာမှာလှုပ်လိုက်ပါဟလာဖြစ်ပါလိမ့်မယ်ပိုင်ဆိုင်ရပါလိမ့်မယ်အောင်မြင်ပါလိမ့်မယ်เนาะအဲ့တော့ဒီတပတ်တာမှာဆိုလို့ကျင်လဲလူငယ်များအဖို့ဆိုချစ်သူကြီးသားတွေနဲ့ဟလာအစမပြေဘူးဒီတစ်ပတ်တာမှာပြန်ပြီးတော့အစင်ပြေမယ်ချစ်စုကြီးသားတက်တည်ရတတ်တယ်စမ်းပွင့်တဲ့အချိန်ကြီးလို့လည်းပြောလို့ရပါတယ်အဲ့တော့အိမ်လေးအိမ်တော်ကြီးမိသားစုကြီးကိစ္စတွေမှာဆိုရင်လည်းပျော်ရှင်သားရာပြီးတော့ဖြည်းဖြည်းခံစားရမယ်ချက်တန်းရမယ်တစ်ပတ်တာဖြစ်ပါတယ်ကျမ်းမာရေးဆိုရယ်ပူပြမလို့အဲ့ရလဲလဲနေတော့ဒီတစ်ပတ်တာမှာနလန်ပြန်ထပြီးကျမ်းမာရေးပြန်လဲဥမော့ကောင်းမွန်လာမှာဖြစ်ပါတယ်အဲ့တော့အရေးကြီးတဲ့လုပ်ငန်းကိစ္စတွေစတင်မယ်စီမံမယ်ဆောင်ရွက်မယ်ဆိုလို့ရှိရင်တော့ဒီတစ်ပတ်တာမှာဆောင်ရွက်တင်တယ်ဟလာဆိုင်ကနာရုံးကန်းဖွင့်မယ်ဆိုရင်ဖွင့်တင်မယ်လုပ်ငန်းတွေတိုးချဲ့မယ်ကြောင်းလဲမယ်စသဖြင့်ဒီလိုကိစ္စမျိုးကြီးကြံစီထားတာရည်ရထားတာရှိရဆိုဒီတစ်ပတ်တာမှာလုပ်ချင်းပြအောင်မြင်အစဉ်ပြေမဲ့တစ်ပတ်တာကိုထိပြခံစားဖြတ်တန်းမိမှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်တာမှာအင်တာဗျူးပြင်မယ်စံပွဲပြင်မယ်ဟလာအလုပ်သွားချောင်းမယ်စသဖြင့်ပေါ့ဒီလိုကိစ္စမျိုးကြီးဆိုရင်လည်းဒီတစ်ပတ်တာမှာဟလာရည်ရချက်ရှိနေတယ်ကြံစီထားတာရှိနေဆိုဒီတစ်ပတ်တာမှာအကောင်းလဲပေါ်လိုက်တာနဲ့ဖြစ်မယ်အောင်မြင်တဲ့အစဉ်ပြေမယ်ဆိုရက်တစ်ပတ်တာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်တာမှာအဆက်ဆက်အရာရာအရေးကြီးကြတော်တော်များများမှာပြူရမလို့ဘူးဖြစ်ချင်တာတွေဖြစ်ရပြီဆိုတော့တပတ်တာဖြစ်ပါအဲ့တော့အဆက်အရာဗတ်ပေါင်းဆောင်ကလည်းကောင်းမွန်နေအောင်ကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့ဟုတ်လားတောက်ကြသားသမီးတွေအနေနဲ့အကျိုးပေးကံကောင်းလက်ရှင်ကဏ္ဍကတော့ဒီတပတ်တာမှာကိုးကဏ္ဍပြီးဒီကောင်းကြီးချမ်းသာတွေရရှိခြင်းနဲ့အကြောင်းကတော့မိုးပြရောင်ဖြစ်ပါတယ်တောက်ကြသားသမီးတွေအတွက်လမ်းညွှန်ကြတာပါ